2023ခုနှစ်ရဲ့မြမယူရနှစ်တည်းအခါတည်းမှာမြမနိုင်ငံသူနိုင်ငံသားများအားလုံးစိတ်ချမ်းသာခြင်း၊ကိုယ်ဉာဏ်ချမ်းသာခြင်းနဲ့အတူအလုတ်ကန်စည်းဝါးများတိုးတက်အောင်မြင်ကြပါစေလို့ Forever Community သားစုကနေဆုတောင်းမေတ္တာပို့သအပ်ပါရဲ့ရှင်။